ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Magic School Official Channel ကနေပြီးတော့ပရိသတ်တွေကိုပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီကနေ့ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရည်သူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့ခွေးနှက်ကြီးချစ်စရာဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာမြာရီရှင်တယောက်ယောက်ျားနောက်လိုက်သွားတဲ့တဲ့င်းကိုမိုးလင်းမှတည်ကြတော့ရွာထဲမှာပထမအဆုံးဒေါကန်သူမှာမြာရီရှင်ရဲ့မိဘနှစ်ပါးဖြစ်တဲ့ဥပအောင်နဲ့ဒေါကလေးမတို့ဖြစ်ပါရသူတို့ထပ်ပို့ရဒေါကန်သူကတော့ရွာမြန်နှဖုံလှူချမ်းသာရွှေကြီးညိုဖြစ်ပါတော့တယ်။ဘာသာကြောင့်မူတထေသာရွှေကြီးညို ਨੇ ကုန်းတော်ကိုင်းအလပကြီးမြာထွေးရှင်ကိုပေးစားကြရန်လူကြီးချင်းစကားပြောဆိုခဲ့ပြီးဖြစ်လို့အခုတော့မြာထွေးရှင်ကရေးရဆက်ဆက်မျက်နှာပြက်အောင်လှုပ်လိုက်တယ်လို့ဖြစ်တာကြောင့်ဖြစ်ပါရ။မြာထွေးရှင်နဲ့ခိုးရလိုက်သွားသူကလည်းနည်းနည်းရရတဲ့ကတော့မဟုတ်ပါဘူး။သူမလဲသူရင်းကလုံးမဆိုသူဖြစ်တော့ရွှေကြီးညို့ပိုး၍ပောက်ခွဲခံစားခဲ့ရပါတော့ ड़ी အဲ့ဒီအတွက်အနုလန်းနဲ့ရွှေကနိုင်တဲ့အတွက်ကြောင့်အကြီးအကျယ်ဒေါဘကရွှေကြီးညို့မစားရတဲ့အမေတိန်နဲ့ပတ်ဖို့နောက်လိုက်တပိတ်နှစ်ဦးနဲ့လုံးမောင်တို့ချစ်သူနှစ်ဦးကိုညီလန်၍ရှာခဲ့ပါတော့ ड़ी တွေ့ရင်တွေ့တဲ့နေရာမှာပင်ဒါမဆိုင်မေအပြတ်ရှင်းပြရန်ကြိုးစားခဲ့တော်လေတနေ့ခန့်သာကြာသွားပါတယ်လုံးမောင်နဲ့မြောက်ထွေးရှင်တို့ကိုခြေရမကောက်နိုင်ခဲ့ပါအဲ့နောက်ပိုင်းတပတ်သက်အခြေယူအခြေရှောင်းသမားဘွားနဲ့ထန်းကြီးအရက်ကိုအဖော်ပြုကောင်းမြောက်ထွေးရှင်မျက်နှာလေးတရေရေမြင်အောင်စဉ်းစားရင်းမူရရွတ်တော်နေပါတော့ ड़ी ဒီလိုနဲ့တနေ့ခန့်ကြာပြီးတဲ့နောက်ဥပမောင်နဲ့ဒေါ်ကလီမတို့ကမကွေးများတလုံးဖျားပွဲကိုရောက်စဉ်တမိမြောက်ထွေးရှင်နဲ့တမတ်မောင်လုံးမောင်တို့အောင်အညာဖျားပွဲစီမှာမမျော်လိမ့်မယ်ဈေးတဲ့အဖြစ်သွားတွေ့ရပါတော့ ड़ी မြောက်ထွေးရှင်ကနေနေချီ၍မခွဲစဘူးခွဲခဲ့ရတဲ့မိဘနှစ်ပါးကိုပြောစားကြည့်တွေးလိုက်တဲ့အခါစိတ်မထိန်နိုင်တော့ပဲခြေစုံရက်၍ချုံပွဲချငိုကြွေးခဲ့ပါတော့တယ်။ဥပမုံကအသက်သမျှချစ်ခဲ့ရတဲ့တမီးလျောကိုဝင်သုံးလခန့်နေစင်စင်ရဲရဲချွတ်ချွတ်ငင်းငင်းမြင်လိုက်ရတဲ့အခါမျောစွာစိတ်မကောင်းဖြစ်သွားခဲ့ပြီးဖယားဘူးအပြန်ကြတော့တမီးနဲ့တမန်အောင်ရွာကိုတပါရီပြန်ခေါ်လာခဲ့ပါတော့တယ်။ရွာရောက်ပြီးတော့ရပ်ပိုင်းအတွင်မှာမိမိပိုင်ဆိုင်နေလေမြောင်းအနံ့မှာငါးရီကောက်ကိုခွေ၍နော်တရှင်ကိုပေါအရင်တီပြီကောအိမ်တလုံးလေးစောက်ပေးပြီးတမီးကိုစိတ်ချမ်းသာစွာရွာမှာရှိစေခဲ့ပါရယ်ရွာကိုမြောက်ထွေးရှင်နဲ့လုံမောင်တို့ပြန်ရောက်လာကြတဲ့အတော့ရွာမှာတငယ်ချင်းများကလည်းပျော်ကြပါတော့ရယ်စောက်နောက်ကြပါရယ်ဇိုရလို့ရှိရင်မြောက်ထွေးရှင်ကကုန်းတော်ကိုင်းဖြတ်ပါရယ်ရွာကလာသားများသာမကရွာနီးချက်ဆုံးမှကလာသားများကပါနေနေညညလူပြိုလှဲ့ကြပါတော့ရယ်ဒါပေမဲ့မြောက်ထွေးရှင်ကဘုဒ္ဓကိုမှမြတ်တော်မမြောက်ခဲ့ပါရိုးတော်ကျူးစားတဲ့တဏိတော်အိမ်ကသူရင်ကကိုလုံးမောင်ကိုပဲမြတ်တော်မြောက်ခဲ့ပါရည်ဒါကလေးလုံးမောင်တတိခေါင်းရီတော်မဟုတ်ပါဘူးမြောက်ထွေးရှင်အရင်လမ်းကြောင်းအရေးစွန့်ရည်တာဖြစ်ပါတော့ရည်မြောက်ထွေးရှင်တို့ရရောက်တဲ့နေ့မှစပြီးဝမ်းတော်သူများစည်းရင်မှရွာမျက်နှာဖုံးလဲပိုင်ရှင်တတိဦးကြီးညိုရဲ့တာရွှေကြီးညိုလေထိတ်ဆုံးမှပါဝင်ပါတော့ရည်ရွှေကြီးညိုကမိဘများရဲ့အရှိန်အဟွာနဲ့ရွာထဲမှာလူတွင်ကျဲလှုပ်ပါရည်ဖေးဝိုင်းခံပါရည်လူစွာတပည့်မွေးပါရည်ရွာတကလည်းရံဖြစ်ပါရည်တကြီးကလည်းမျက်နှာကြောင်းမတည်ဖယားတကကျောင်းတကသူမိဘမျက်နှာကြောင်းသာတီးခန့်နေရပါရည်ကြည့်လို့မရပါဘူးခတ်တာကတော့ရွှေကြီးညိုကပြန်မပြောနားမထောင်လူမိုက်စည်ရင်ဝင်ဖြစ်ပါတော့ရည်ပြောလို့ရှိရင်တော့ငြိမ်ခံပါမယ်ပြီးရင်တော့ကိုတင်ရကိုဆိုင်နဲ့လူစားလေးဖြစ်ပါရည်ညာရီရှင်တို့ရာလေပွဲထိန်မှာအိမ်ဆောင်တော့ဘာကူညီရမလဲရောက်ဖာကြီးနဲ့နှမလေးလိုလောကုတ်လောက်ကစကရောဖော်ရောဝေလောက်ပါတော့ဒီမြောက်ရီရှင်နဲ့လုံးမောင်ကစကနေရန်စေခြင်းလို့ဂျေစုတင်မာကျောင်းများသာတုံ့ပြန်ပြီးအယောမဝေမဲခက်တီတီနေလိုက်ပါတယ်ဒါပေမဲ့လက်ရဲစရဲနှုတ်နဲ့အရဲတင်းလွန်လာတဲ့ရွှေကြီးညိုကတော့မိဘကုန်းချိန်နဲ့လုံးမောင်လေလေးကိုဆင်းသွားတိုင်းအလက်မာတော့မြောက်ရီရှင်အိမ်ကိုဝင်လာကမကြခဏစကနာထိုးလေရှိပါတယ်အဲ့လိုသူလာတိုင်းကြည်မရသူစည်ရင်မမြောက်ရီရှင်တို့အိမ်မှာမွေးထားတဲ့ခွေးနှက်ကြီးကုတ်တူတကောင်လေးပါဝင်ခဲ့ပါတော့ရီခွေးနှက်ကြီးကုတ်တူကမျက်စိပေါက်ခြင်းချင်းအသားကမေမေနှက်ခမ်းကတော့ထော်လန့်နေတဲ့ရွှေကြီးညိုကိုမြင်ရတာနဲ့ရက်စက်ကြီးမစွာစူးစူးဝါးဝါးဟောင်း၍ကြိုက်မေခဲမေတကယ်ကယ်လှုပ်လေရှိပါတော့ရီလုံမောင်ကိုတိုက်ကြည့်ဥမဆိုင်တော့လေခွေးနှက်ကြီးကုတ်တူကိုတော့ရွှေကြီးညိုအလွန်ဂရုစိုက်ရပါရီဒီခွေးကြီးကိုတတ်ပြင်းရန်ကြံစီတော့လေတချင်ကသူချစ်ခဲ့ရတဲ့မြောက်ထွေးရှင်ကလေးရဲ့အချစ်တော်ကြီးဖြစ်နေ၍သာအသာဒိန်ကြီးခံနေရပါတော့လေ။နောက်မို့ဆိုရင်တော့
雪鸡牛个地沟拉拉泥大沟苗吹些龙王没家包龙王个里没家和那没娃的地沟巴拉龙泥大来的一地卡苗吹些个别的那么偏西人一连顶的路几表泥大娃的地娃的大街母路泥也差异一些没别一股泥路没路拉要没面见到偏家高昂表扬娃肉的龙王个雪鸡牛也一见谁个没那苗多的咪咪个地娃的大偏路我要别读苗追新也没拿过爱个这个都没有这次第二个用几个学习牛要拿开袋没接到了安个男的安内也看这个表里压的嘛一轮几毛的都靠撇把肉的学习牛说的路由马个肉一件事是为大爷都以为这个路马个一边心里苗追新个来呀等把以为撇把的一那边都也不话一段一这个一门家搬来撇把的第一门结果了阿高台跑步要苗表表谈一笔阿妈年里来来用这边那屋内但比最内里细胞肉的那不过阿妈有个面来没好得到过阿面没比奶奶给我帮那路龙猫面那过对面压然的都应该不让树立细胞的提高将都得那种贵给压巴的第二个龙猫而得一些些猫猫偏是压没都比于脑袋这边各地母类苗偏家的背地内闹多多个，来得没个，多多节约时间内间漂泊的。我会等那个漂的时间，陪你来挂背的。是要几个的老妹所言，我也比先说的来先买一票。闹多个，闹多个了，交友通神没细胞是要几啊？哈哈哈哈！大明我嘛学金牛个，再打个，到家上我，嘿，没差别哟。老话话到什么？你妈背地内闹多。我真是傲慢，我讲那讲些技术个，闽南是阿白罗嘛，没五个，吃的白罗阿得水哦，没他家，咋了？用马的表，不要是用马的看表，哈哈哈哈哈哈！一个老苗的娃娃的哈哈呢，天一到边的闹嘛，都是六万七个，阿边边刚才跑人，都要到边缘，赶紧上来加娃罗哩。老人虽然的母路，原因两个，老杨的年轻说，一模叫你爸的，没叫给原装票那么都来的，得讲这段单讲，见一秒个见秒吧，先给先给东拉价格，两个尤其一旦变稳大给娃的，当然年轻的伢爷阿拉，原因阿拉个偏心眼阿多，刘东五路个，面那个问那秒谁个，俺几张大戏，他秒个甘愿，刘某路恩西呀。要当表哥，自然姐姐的亲哥开家包的。龙猫路人家要按庙里一等的两包的，按那来背个，十里的西洋木来背太麻的，按上里的西洋。要那按恁个一十遍泥巴的。龙猫路前往个要的一卡马背，东路到一月，我要背背寄来家背，前是有得个个捧来家包的。路东路个面那呢，高头个别处那个，水没得，雷没得，红包少的。第二个德行的两百来多的高度个蓝月效应，哎呀嘛文月，阿公好嘛多的，奎阳的中年龙月，龙猫哎呀嘛蓝米来宝的，高度把骗你啊嘞，阿真家嘛，我如果管龙猫样，第二个不在的工地牛逼多，阿真偏月阿真偏来宝的，阿真嘛，刘龙龙楼下对面加了幺宝的，不住嘞，把给啥嘞，钱没多余。没有个嘛阿婆子，那边的路偏短路，哪个拉黑？嘿，阿婆，阿婆那边路，你说不要，这个阿婆没来吧？过了吗？那边路不好苗瑞新爷，首先他去表达单加了压力了，明天那个面来压巴的，这个直接搬来单的，路东五个，联系他大概都考完拉加比了，但是他们妈呢，那边那位那边个这个，原来那边那位那啥呢？这大天嘛，为啥个苗个等将有话说嘞？悄悄嘛，他们牛家们底下来看，龙猫个，买干说苦干也变成那些，但闹得苦个，龙猫那天个拉上那边，对苗嘛，也跟那谁家那样，苗追先对苗个面来压逼，俺们离得吃熬夜，来家得地里多跑了嘞。哎妈呗，第二个苗追先不在这个，俺为啥得苦个出对那边？但得在嘛？咱那边就那其他来宝的，真的要搞到母为你的龙猫哥，那边就倒闭，俺妈妈得了件水库大宝肉的。龙猫哥对上面背件脸麻痹，别西面压脸进那铺当门宝的。路东五哥在搞的龙猫没表演，来喊表来比，在屋内玩牌哥对个，
表面一些叔叔哥看见见口臭大家玩了的。回来几个都看都看龙马哥演了一阿达玛口罩们地的一个没来没干嘛的一然后要看你来给玩了的。路东五个强有那边给定有宝马口罩个阿战加入。给这边这边要过要到龙马哥前那个来地那头他脑内烧内烧加玩了的。龙猫哥阿德阿尼阿对勇敢米特别人见识。这要个这脑内也来要快看你米比。来家多娃的本来别人来嘛刚少楼都个今晚过七道内当年他比打过苗来先。阿们离票。路走个大家奥来比我有个德行内。有地也靠奥来的亏那几狗头也今晚过蓝头来要狗头叔叔娃娃奥黑比都得给阿尼玛路人员。拍眼变成来时，门庙里面路走也面拿宝马洗车的，不过俺那个有几小家打包的，哈，没学金牛，哦，没有妈咪打比过，哎，妈咪又没偷包过，今天晚变成来的搞嘛的，干，啊，学金牛，啊，阿妹，啊，也是龙老的路东物业大家庙个。阿边买旅游机龙猫也看到过阿南表哥阿家帮苗子苏内问个对等的爷爷呢来家露露泥巴肉的龙猫个等下等下对等的爷阿家嘛对于对等露露他个阿哥子呀阿切到会计口头西亚个别多来巴肉的诶那阿达表你的口头也来边个等下说拍音阿达穿多巴肉的给啥为啥苗比的阿卡马肉都有到人的苗对说你的我为苗狗就业跟这边当班时求奥马监督比苗边来把的。比电脑朝内马也就业恩片拉个。奥地奥大苗杀到比电脑留住回来加把肉的。奶奶摩林月流氓路恩马阿丹马家养们得地比米的一个。没得阿都恩尼间得求个把苗片里加的来地进月恩那个为了加把的。恩马为门庙里面苗垂线过代码就都里阿威苏里亚呢没苗你要过对了要比奥黑阿古尼当家肉嘛原来个路苗我还用要了加把肉的乌到九片月把上马苏查的阿威古偷来加比得地边要已经漏加把的马家跟德金呢苗推信也没往苗把乌鸦怕鸦要了开加把的苗推信啊苗龙啊平时苗古边表边来解卡加亚都苗东路悄悄多给把的苗推信啊嘞龙猫爸妈来路阿有的话我有一美女巴罗的。第六年刘祖爷贵宾阿南刘贵宾来小的一口表面各地边阿妈龙猫内狗主路爷对等的爷爷满面温习啊屁股都露破腰面对来家要巴罗的。第几个来刘禄阿长家来的阿多谁那一看马路牛爸妈爷爷是苗爷大苗要是那个阿且你爷爷哥都要继续试试比阿郎哥没有使用过来年不堪来吧的。哎呢没得阿伯呀学习牛的动物可以试试没面吧的。都如果来不堪吧的研究现在没事不露得得表吧的。第二天开始来露了也没有地来去免得有欧洲的而且。那时候我们第二天是的路学习牛没把面吧我都八月来个来阿卡学习牛的表面要拿给你破表吧露的目的。他们表母老大阿姨爸比罗年一代多给巴罗的。苗们家米你在拉子心里的苗腿是阿妈山的哭哭你们开巴罗的。阿妈天马罗都要家龙猛个亏那几口头个拍比都会那个问拉比。马家跟阿弟应该要拿没路表个不用跟你表多给巴的。苗腿是阿妈妈烂路的一口前两个得地亚比下一等你我要巴罗的。阿婆拉你都阿都没苗西个。没那么个没那么哎妈讲过表表来呀。哎毛罗毛罗不要得的哭嘛为啥我们拉路手把肉的。阿看别别的闹吧学习牛个毛手马里苗春县西亚英国马家看那拉要得的没比啥子样苗拉不背的细胞的。苗春县啊龙王那么看没变背个念路恰地级撇把肉的。他们没学习牛手的阿刚刚所以那般极龙怕的。阿家里搞嘛的。苗瑞县过北岳苗门地的一口阿婆拉你的同苗西过来上别西苗北岳先给开宝肉的。就个古人你妈里路他不差路啊同苗西耶。
ခမရမောက်ဆိုးမလေးဘဝနဲ့ဒုက္ခရောက်နေရကိုမကြည့်ရလုံးလို့ပါငယ်တငယ်ချင်းတရားရဲတာဥစ္စာကျို့တော့မဆောက်ရှောက်ရင်ဒင်းကလေးမျက်နှာငယ်မှာဆိုးလို့ပါမလို့ပါဘူးတော့တော်အနေသာကြီးပါမြောက်ရင်းရှင်ကဒေါသထွက်လွန်၍မျက်နှာနီနီရဲရဲနဲ့ခွန်းတုပ်ပြန်ပတ်လိုက်ပါရီနေမလို့ပဲငါတို့ရထုံးစံကလူတွေမြောက်ရင်းရှင်နေဘဝလုံးကြုံရေးအတွက်ငါတို့အားလုံးမှာတောင်းဝင်ရှိတယ်ကဲကဲတော့ကြပါတော့ကွယ်ငါတို့ကြီးမောင်ရွှေကြီးညိုအခုလို့စောင့်ရှောက်တာလေကျေးဇူးတင်ပါတယ်မောင်ရွှေကြီးညိုရဲ့မင်းနှမလေးသူ့ယောက်ျားကိုတတိယနေသေးတကူကွယ်ဒီလူလေပြတ်မရှင်လာတော့ပါဘူးအတော်ရေအနေစာဒုက္ခအဲတော့ပြန်တော့မြောက်ရင်းရှင်ကြီးကြီးကျယ်ကျယ်တွေပြောနေတဲ့ရွှေကြီးညိုကိုခါတော့ပြီးဟောက်ပြဲလိုက်မှစကားအဆုံးမတတ်နိုင်ပြီးထွက်သွားပါတော့ရေရွှေကြီးညိုပြန်သွားတော့မှအတော်ကပြီးခဲ့တာများကိုအစွဲလမ်းမကြည့်ဖို့တရားချပါရေဝေကြီးမြောက်ပါ၍အကျွေးဆက်ရရလောကနံတဏှာများအကြောင်းတတ်သမျှပြောပြပါရအရေးကြီးတာကဗိုက်ထဲကကလေးနဲ့ကို့အနာကအတွက်ဘလို့အကောင်းဆုံးဖြစ်အောင်နေတိုင်းကျင့်ကြံသွားမလဲဆိုတော့ကိုနှလုံးသွင်းမှုတရားချခဲ့ပါတော့ရထူးဆန်းတဲ့ဖြစ်ရများကမြောက်ထွေးရှင်အိမ်မသာမဟုတ်လူမကြီးရွှေကြီးညိုအိမ်မ၎င်းအုပ်စုမ၎င်းဖြစ်နေပါရတညာရွှေကြီးညိုအရက်တောက်ပြီးအိပ်ပျော်သွားခဲ့ပါရအိမ်မထဲမှာတော့တေသူလုံးမောင်ကိုသူတွေ့မြင်နေရပါတယ်လုံးမောင်ကနာကြီးကြေခွဲတဲ့မျက်လုံးများနဲ့သူ့ကိုစူးစိုက်၍ကြည့်ပြီးသူ့ထံကိုတရွေ့ရွေ့လာနေပါတယ်သူ့နောက်မှာလေမြေဝင်းဝင်းတောက်နေတဲ့မျက်လုံးအစုံနဲ့ခါးဆောင်ကန်ရှိတဲ့ခွေးနှက်ကြီးတစ်ကောင်ကဗဇက်ကြီးကိုဖြစ်အဆွဲကိုထုတ်ကရွှေကြီးညိုကိုစားရန်ဝါရန်မှန်ပြီး၍လာနေပါတယ်မကြခင်မှာပဲလုံးမောင်ကတောက်တစ်ချက်ခတ်ကသူ့လက်ဘင်းကိုညှစ်ရန်လက်စုံကိုစန့်တန်း၍လာနေပါတယ်ရွှေကြီးညိုကမင်းတိတ်ပြီလေတိတ်ပြီလေဒီလိုမျိုးအော်ကနှင်းလွတ်ပါလေအနာကိုရောက်လာတဲ့အခါလုံးမောင်ပျောက်သွားပြီးတော့လုံးမောင်အစာခွေးနှက်ကြီးကသူ့လယ်မျိုးကိုခဲ၍အညိုကြီးစွာခါရမ်းလိုက်တဲ့ဖြင့်သူ့အတန်ကုန်အော်ဟစ်ပြက်လိုက်ပါလေအိမ်မထဲမှာသူ့အတန်ကြောင့်အိမ်သားများလန့်နိုးလာကြပြီးဘာဖြစ်လို့လဲလို့ဝိုင်းလုံးမေးကြပါလေရွှေကြီးညိုစကားပြောလို့မရပါမောဟိုက်နေပါလေလက်မီအသားများတုန်နေပါလေကျွေးစေးမျိုးကတကူလုံးကိုရွှဲနေနေပါလေသူကအိမ်သားမျိုးကိုအိမ်မက်မတ်လို့ပါလို့ပြောပြီးလက်ကျန်အရက်မျိုးကိုပလင်းလိုက်မော့ကခေါင်းမူချုံ၍နေလက်ရပါတော့လေအခုလိုမျိုးတုံလုံးချောက်ချားစရာကောင်းတဲ့အိမ်မက်ဆိုးကိုရွှေကြီးတရက်ချားနှစ်ရက်ချားတစ်ခါမက်ဖတ်များလာတဲ့အခါစိတ်ကနာမငြိမ်သလိုဖြစ်ခဲ့ရပါတော့လေရွှေကြီးညိုတာမဟုတ်ပေသီးတို့နောက်တိုးတို့လည်းသူမြင်မှတ်တဲ့အတိုင်းမြင်မှတ်ကြတယ်လို့ပြောတဲ့အခါမှာပဲသူတို့နည်းနည်းစဉ်းစားစာပြုလာခဲ့ပါလေတွေးလန့်စလေပြုလာပါတော့လေလုံးမောင်မကောင်းဆိုဝါဝိညာဉ်ကလူမိုက်သုံးဦးကိုလိုက်လံနှောက်ယှက်စာပြုနေပါပြီတို့ပြေပေါ်၍ညစဉ်အိယာဝင်းကနေတိုင်းဖယားတရားကိုတတိမရပဲအရက်ပြင်းပြင်းကိုမူးအောင်တောက်၍အိတ်ခဲရတဲ့ညများမနေတော့ပါတနေ့ညထွေးရှင်အမေတို့အိမ်မှာခွေးမကြီးကခွေးလေး၅កောင်ပေါက်ပါတော့လေလေးကောင်ကမွေးပြီးမကြခင်ရှေ့စဉ်နောက်စဉ်တည်သွားခဲ့ပါတော့ရီခွေးနဲ့အမွေးပြောင်ပြောင်ချောချောတကောင်ကအသက်ရှင်လျက်ကြံခဲ့ပါတယ်အဲ့ဒီခွေးနဲ့ကလေးကိုမြောက်သေးရှင်မြင်ရတဲ့အခါရင်ထဲမှာလှိုက်လေးနှွေးထွေးတဲ့ခံစားချက်တမျိုးအလိုလိုဖြစ်ပေါ်လာခဲ့ပါတယ်ခွေးနဲ့ကလေးလမ်းသွားတက်စားပြုတော့မြောက်သေးရှင်ကိုတွေ့လျင်နှုတ်ဆိုရင်တန်းလမ်းမှာရင်းနှီးခဲ့တဲ့အလားဒုမတန်ပြေးလာခုန်တက်ပါတယ်လက်ကိုနမ်းပါရီဦးကောင်းနဲ့ပုတ်သက်လုံနေပါတယ်တော်လီယာတကောက်ကောက်လိုက်ပါလေဒီလိုနဲ့သူလေးဒူးစန်းနဲ့တန်ရောစင်ဖြစ်လာကအိမ်ကိုယူဆောင်လာပြီးနေ့စဉ်နွားနို့တိုက်၍မွေးပြူခဲ့ပါလေချစ်စရာကောင်းလို့ရခွေးနဲ့ကလေးရဲ့အမိကိုချစ်စရာလို့နာမည်ပေးလိုက်ပါရီဒူးစန်းနာကတော့ခွေးကလေးကအချိန်ရှိသည်သူမအပားမမခွာအိတ်လျင်တော့သူမပေါင်းမမအိတ်ပါလေစားလျင်တန်တန်ပြင်းပြန်ကြွေးမှစားပါလေအိမ်သာသွားလေလိုက်ပါလေဥပုသ်ဆောင်သွားလေလိုက်ပါလေရွာစဉ်ထွက်လေလိုက်ပါသေးတယ်ကြတော့ရွာမလူများကလုံးမဝေစားလေသလားလို့ပြောလာကြတဲ့အခါတခါမက်ခဲ့တဲ့အိမ်မကိုပြေးတရရပြီးခွေးကလေးကိုကျင်နာယူရစွာပွေဖတ်ထားမိပါတော့လေအဲ့လိုနဲ့မကြခင်မှာပဲမြားထွေးရှင်သားယောက်ျားလေးတဦးမွေးဖွားလာခဲ့ပါလေချစ်စရာကလေးပါအခုကမြားထွေးရှင်မှာသားယောက်ျားလေးတဦးနဲ့ခွေးနဲ့အတီးလေးတစ်ကောင်ရှိခဲ့ကနှစ်ဦးစလုံးကိုမြားထွေးရှင်ကသားအရင်အချာကဲ့သို့ချစ်ခင်ယူရခဲ့ပါလေ၆လကန့်ကြာတဲ့အခါမှာတော့ခွေးနဲ့ကလေးချစ်စရာကအစားကောင်းကောင်းစားနေရတာကြောင့်ခွေးနဲ့ကြီးအဖြစ်အရွယ်ရောက်လာခဲ့ပါလေ
အင်းအလုံးလုံးပါလေရွာကကလေးများလေခွေးနဲ့ကြီးတဘောကောင်းရီချစ်စရာချစ်စရာရင်းနဲ့မုတ်ဘဲတကြီးစားများလာကြွေးကြပါတော့လေကလေးများနဲ့စော်ကစားပါလေတကတီရန်များထွေးရှင်ကိုပါသူ့နှုတ်သီးကြီးနဲ့နမ်းမလို့ပြူပါလေတော်ပြသူမောင်မြတ်တာကလေးကိုလည်းစောင့်ရှောက်ပါတော့လေသူမထမေးချက်နေ၍အိမ်ရှိမှကလေးကိုထားခဲ့လျင်လဲမကြအောင်ကလေးချက်တော့ကိုဗစက်နဲ့ငုံခဲ၍ဆွဲထားပါတော့လေအိမ်ချမ်းထဲဝင်လာတဲ့ကြံ့ဘေဝခွေးများကိုလည်းလိုက်လံကြိုက်တတ်ခြင်းအလျင်မရှိပါဒါပေမဲ့ထူးခြားတာတော့တစ်ချက်ရှိပါလေရွှေကြီးညိုပေတီးနဲ့နောက်တို့တို့အိမ်ကိုလာလို့ရှိရင်တော့ကြားစီဖားစီဟောင်းပါလေဇွဲပါလေတို့ပြပါ၍ရွှေကြီးညိုတို့အိမ်ကိုလာခဲ့လို့ရှိရင်ချစ်စရာကိုတန်ကျိုးနဲ့အလင်းချီ၍ထားရပါလေတန်ကျိုးနဲ့ချီထားတဲ့ကြောင့်မှမပြတ်မချင်းမန်ဖီဟောင်းနေတီမှာအသေးရစရာကောင်းလာပါလေတခါတည်းဟန်ရွှေကြီးညိုတယောက်တည်းလာပါလေတခါတည်းဟန်အဖော်နဲ့လာပါလေရွှေကြီးညိုကလည်းလာတိုင်းလာတိုင်းမောင်မြတ်တာကလေးအထွတ်စားစရာများကစားစရာများအိမ်ကြီးလေးများပါလာလိရှိပါလေပြီးတော့မြတ်ရွှေရှင်ကိုတိမ်သွင်းလိရှိပါတော့လေငါအနေကိုဟုတ်ငင်ရဲ့လေးတွေကတန်ရုံးစင်ပြစ်ခဲ့ရတာပါထွေးရှင်ရဲ့တော်ပါရှင်အဲ့ဒီစကားတွေလောက်မပြောပါနဲ့ပြောရမှာပေါ့ဟာနင်တယောက်တည်းရုံးကန်ရှောက်ဝေးဦးစီးနေရတာကိုငါမကြည့်ရလုံးလို့ပါလုံးမောက်ဆိုတာကလေငါတို့တငယ်ချင်းမဲ့ဥစ္စာသူမရှိတော့ငါရှိပါသေးတယ်မြတ်ထွေးရှင်ရဲ့နင်အားကိုလို့ရပါတယ်ငါလေးနင်ကိုမုတ်ဆိုးမှဖြစ်ပေမဲ့မြေတားရိုးနဲ့ခင်တွေ့စေပါနော်တော်ပါတော့ကိုရှိကြီးညိုရဲ့ကျမကိုကိုနှမလို့သဘောထားလို့ရှိရင်နောက်ဒီစကားမျိုးလုံးဝမပြောပါနဲ့ကျမရင်ထဲမှာကိုလုံးမောင်ကလွဲပြီးတော့ဘသူမှမရှိဘူးကျမတို့သားမီးမငတ်နိုင်သေးဘူးကျမမှာဆွေမျိုးရှိတယ်ရှင်လေကျမအိမ်ကိုတိတ်မလာပါနဲ့တောင်းမှန်ပါလေဘာလို့လဲရင်ဘာဖြစ်ရမလဲရှင်ရှင်ဒီကိုအဆက်မရှိလာနေတာကိုအရက်ကတပုတ်လေးနဲ့ပြောကြမှာကိုရှင်ကိုချင်းမစားဘူးလားကဲရှင်ပြန်တော့မပြန်ရင်ချစ်စရာကြီးကိုကျိုးဖြည့်ပေးလိုက်မယ်နော်ကဲမြောက်ထွေးရှင်မှာစကားဆုံးမှာချစ်စရာကိုတန်ကျိုးဖြည့်ရန်ပြုတ်လိုက်တဲ့အခါမှာတော့ရွေးကြီးညို့ကခွေးနဲ့ကြီးကိုမုတ်သီးစွာတစ်ချက်ဆိုက်ကြည့်ပြီးတော့ခြေတော့ဆောင်၍ထွက်သွားပါတော့လေချစ်စရာကလည်းတဟဲမှန်ဖြီးရင်းနဲ့ရောက်စရာမရှိအောင်အတန်နဲ့နှင်လွတ်လိုက်ပါတော့လေရွေးကြီးညို့ချမ်းဝရောက်တော့စဉ်းစားလိုက်ပါလေအဲ့ဒီခွေးနဲ့ကြီးကသူ့ဘဝအတွက်အတိတ်နမိတ်လည်းမကောင်းခဲ့ဒီကောင်ကြီးကိုမြင်မြန်သိအောင်ဘလို့လုပ်ရင်ကောင်းမလဲညာတကောင်ရရောက်တဲ့အခါမှာတော့ရွှေကြီးညိုတို့သုံးသားပစိုးများကိုစီချုံ၍ညာထွေးရှင်တို့အိမ်အနီးကိုမရောက်မလဲကတ်ခဲ့ကြပါလေလက်ထဲမှာလည်းအစိတ်မြုပ်ထားတဲ့အမေသားခွက်ပါလာခဲ့ပါသေးတယ်မကြခင်မှာပဲခွေးနဲ့ကြီးကသူတို့သုံးဦးအနံ့ကိုရရှိ၍အိမ်ချံဝါမှာစီဟောင်းပါတော့တယ်အပြင်ကိုထွက်ဆွဲရန်ဟန့်ပြင်ပါတယ်အိမ်မှာတော့အသင့်ပါလာတဲ့အမေသုံးများကိုခြံထဲကိုပြေးပြေးကြေးလိုက်တဲ့အခါခွေးနဲ့ကြီးဆစ်စရာကအမေသုံးများနောက်ကိုလိုက်၍နန်းကြည့်ပါတော့လေရွှေကြီးညိုတို့ကလည်းဒီတကားတော့မကောင်းဆိုးဝါခွေးနဲ့ကြီးကိစ္စချောပြီလို့သဘောထားလိုက်ကရင်ထဲမှာကျိတ်၍ဝမ်းသာနေပါတော့လေဒါပေမဲ့ခွေးနဲ့ကြီးကအမေသားသုံးများကိုနန်းကြည့်ပြီးနောက်ခြေနဲ့ချန်ပီယံကိုလိမ္မာဘားနဲ့စွာကန်ရက်ထုတ်ပြလိုက်ပါလေသူတို့သုံးယောက်နောက်ကိုပါဇက်ကြီးဖြင့်အဆွဲကြီးထုတ်၍လိုက်ကြိုက်လေးအောင်သုံးယောက်သားလူစုခွဲ၍အသက်လူပြေးခဲ့ရပါတော့လေပေတိုကထန်းရီခါကိုကြိုက်လိုက်ကြက်သားချုပ်ကိုဝါးလိုက်နေကရင်တွေ့နေပါ रे ပေတီကစေပြင်းလေးကိုခဲရင်အကြံထုတ်နေပါတော့ रे မြတ်ထွေးရှင်ကိုငါပတ်ရုံဗားဆက်လို့ရမလဲကွာကြံကြစမ်းမအောင်ဟာဒီလိုလုပ်ပါလားဆရာကြီးပြောကွာသူ့တော်မရှိခင်ခမားသူကိုဘလက်ကာရလုပ်ပြလိုက်ဖြစ်ပါမလားကွာဟိုခွေးနဲ့ကြီးကရှိသေးဥစ္စာခမားလာရင်ခွေးကိုတန်ရုံးနဲ့ခြိထားတာများဗျာကြောက်မနေစမ်းပါနဲ့ကြောက်နေရင်ဆရာကြီးဓမ္မနဲ့နှစ်ပါးတွားရမှာပဲကျုပ်တို့လည်းအပြင်ကားနေပြီးတော့အချိန်နေစောင့်ရှောက်ပါမယ်ဗျာဟုတ်တယ်ဆရာကြီးပေသီးပြောတာမှန်တယ်ခုတော့ရွာထဲမှာဆရာကြီးကောင်းမလေးအိမ်တော်တော်တင်လို့ဘာလို့လို့ညလို့လို့ပြောနေကြရေးဗျာဟေးဟုတ်လားဒီလိုတော့ထင်နေကြပြီလားနောက်တော့အချုံအတွန်းအမြောက်အဖေမောင်နေရောက်မရှိအခုလိုမျိုးပြောလိုက်တဲ့ရွှေကြီးညိုပိုင်းချိုင်းတော့ဖြစ်ကဘဝင်းမြောင်းမြင်၍လွန်စွာကြည်နူးလျက်ရှိနေပါ रे ဘသူတွေကဘာများပြောကြတော့မောင်တော်တို့လျက်လှုပ်ဆမ်းမအောင်တပည့်ရရှက်ပါရဲ့ဗျာဟိုနေ့ကပြည်တော်သားကံမောင်ဦးကမြည်တို့လှကြည်တို့ညီမရေခတ်လာတဲ့အပြူအုပ်ကိုအတင်ချနေတာဗျဆရာကြီးဟာကြောက်ရောက်တော့မှအတန်သိပ်သွားကြတာဒါတော့မြည်ကကြောက်ကိုရီးလိုက်သေးတယ်အမေရီးလိုက်သေးတယ်
不露西来的都忙呀。学习女人留学院超级热烈呀。哈哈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 哎嘞，别的亲俺们高楼中睡别的耶，老板哈，弟的亲来下机耶，那娃那个毛高苦没，留人那时候毛单兵，啊老李高垃圾啦睡别的耶，先走娘兵些嘛，民国兵，拉头个里耶嘞，年保定，拉文爷娘牛上嘛，七头里耶比路就绕过，哈哈哈哈，明来西来背包边，哈哈哈哈，八里七头耶比路就绕过。毛不退心耶，别路就绕过耶，哈哈哈哈！田牛多讲，阿明个老公动物耶，我手土的苗条，白天来他讲，只要是一帮两边公马肉嘞。苗退心耶，亏几帮？苗退心没见没那面哪呢？八个啥嘞？亏要的没家要肉，缺金牛也算耶，爱毛个舍得来包嘞。别来闹马肉，来天嘛阿头苗个，苗退心阿些个，别吃来比肉。他我独立一段牛高未来的保命的恩义他个念着这一天不一样的像他说或者个独立苗子一段把这基本文化加也了没加不人我没加不先别自己的阿公变有比了阿公特大吧这帮人他们没都阿不没没不变有大吧哦苗子个嘞估计牛个那么离个七天路阿公路比了吧他呢独立苗子要人哎呦头里面是耶头里面是最近有个阿丹别进来东里宫奥口巴里头面是来没对困难机构来没对的靠最近有阿龙王大抓给巴里汉家比我要被比阿给看比的闹马肉最近有都骂阿娜古阿爷送于都敢来巴里苗对应最近有也阿爷难苗里亚个口味里的面龙苗古尤其面来亚里靠苏燕提炼抓比脑骨受来巴里一个多离开的原来多少变不了的这次要告诉你你这么被多慢慢的多离那边来多理由的了可离开了不开天马一模叫你巴里苗退行先这么脑骨没干你呢苗退行你我吃的哦先留用嘛多学习你苗退行来过盘感来巴里怎么偶遇用来的阿卡马肉哭阿姐妈妈学习牛地妈两个半的拍比如奖品包括雷家的八股南校园九沙八路的苗队先的勇敢奥运营随口别把的阿丹家里卡都个不是口被逼阿对大股亚语言阿娘的给妹说将就拉给八路的苗队先面一秒学习苗谁家那个倒满八路的他妹妹阿姐你阿某股都往往别在那里期待苗家尤其来几来的卡面上培养各种目标，学习牛追来亚大哥，没问到的面容二手内，度过赛季里的困难期七十呀。都困难几个面来亚来看，苗队先个落来比如卡家面怎样个投卡，苦干也一对偏来巴里。苗队先来留来差别，朋友朋友苗个表面啊，他们个变为来巴里。先龙教龙鱼，阿丹来没错耶。哎呀，为学习牛没苗里内安慰毕业的哥哥，面是希望追来亚巴里。困难几个。新苗苗也得苦苦改起月，都先嘛别吃来包的，寄来都单机单里的，大些得抢皮包的。他们有个有的赛寄来的也卡，大有，皮呀，他都流氓股扣得比，你今天嘛尿他的当，地大股亏那几个，一口抛头改起月，都先嘛别那比，地亏那几个，一轮出山的亏那几皮包的，蛮好嘛旅游，一买天嘛流氓过天别那的。龙猛路文章会一边骗吗对家巴里。学习牛安尼爷爷阿丁那个看满地来的一卡来天马的庙内托蛋爷阿丁别来巴里。回来几个嘞大黑黑阿丹被人都是个拉你巴里。哎呀多大的鸡黑来比学习牛过巴过拉个内口欧卡来苹果阿水内开来巴里。苗队先教下刚来的面孔过几笔阿丹公欧来巴里。
ကလေးလန့်၍နိုးလာပါ रे ချွေချင်းတို့တအုပ်ကလည်းခွေးနှက်ကြီးချစ်စရာရဲ့နှလုံးသားရှိရာကိုတက်ဆုံနှင်းဝင်သွားခဲ့ပါ रे ဒါတန်လန့်နဲ့ချွေချင်းတို့ကိုရစရာမရှိအောင်ကြိုက်ခဲထုတ်ပြစ်လိုက်ပါ रे ချွေချင်းတို့ရဲ့တွေ့ရရဲ့နဲ့ကျမ်းမြင့်ပေါ်မှာအသက်ငင်းနေပါတော့ रे အဲ့ဒီချိန်မှာပဲခြံလေးကိုပေတင်းနေနောက်တို့တို့ဝရင်တို့ကိုစီကန်ကပြေးဝင်လာပါတော့ रे အဲ့တော့ကိုခွေးနှက်ကြီးချစ်စရာမြင်လိုက်ရတဲ့အခါရေဝါမှာဓာတန်လန်းနဲ့မှရှေဆုံးကပေတီးရဲ့လက်မျိုးကိုခုန်ခဲကညီမလဲချခါကိုဆွဲခါကိုက်ပြစ်လိုက်ပါ रे ပေတီးနောက်တို့မြောက်သေးရှင်ကလေးငယ်နဲ့ချစ်စရာတို့ရဲ့အော်သန်ဟစ်တန်ကိုက်ခဲတန်များကကဘာပြက်တယ်လို့ဖြစ်နေပါ रे နောက်တို့ကအချိန်နေမဟန်မှန်းတည်တဲ့အခါဒုတ်ကိုပြေးချပြီးအော်ဟီရဲ့ထွက်ပြေးသွားခဲ့ပါ रे မကြခင်အတန်များကြာပြီးရွာရင်းမှလူများရောက်ရှိလာပါ रे အရက်လူကြီးများနဲ့တကြီးလေတက်နတ်ကြီးထမ်း၍ရောက်ရှိလာပါတော့ रे အိမ်ပေါ်နေချမ်းထဲမှာသေးသာတရေရဲ့လူတွေအလောင်းများနေအသက်ငင်းနေတဲ့ခွေးနှက်ကြီးအဲ့ဒီဖြစ်ရင်မျိုးကိုမြောက်သွေးရှင်ရဲ့ကြောက်လွန်တဲ့မျက်နှာများကိုပါမြင်လိုက်ရတဲ့အခါမှာတော့မျိုးစွာတုံလုံးချောက်ချာကုန်ပါတော့ रे အတန်းကြာမြောက်သွေးရှင်တတိရလာတော့မှမြောက်သွေးရှင်ကတဲ့ရဲ့ရင်ပိုဇက်ချောင်းကိုအဆအဆုံးပြန်ပြောပြခဲ့ပါ रे မကြခင်ပါပဲရွာထဲမှာနောက်တူကိုစိန်အိမ်ကောင်းများဖမ်းလာကြပါ रे သူကမေးမှန်နိုင်ပြောရင်တက်ညာမယ်ဒီလိုမျိုးတတိပေးလိုက်ပြီးတော့နောက်တို့ကထူးဆန်းတဲ့ငှက်ကြီးတောင်ဓာအပါဝင်သူတို့ကျူးလွန်ခဲ့တဲ့လုံးမောက်တက်ပြတ်မှုဇက်ချောင်းကိုဝန်ခံပါတော့ရီခွေးနှက်ကြီးကပ်၍လာတဲ့ဓာကရွှေကြီးညိုရဲ့ဓာဖြစ်ကြောင်းဓာဝတ်ထားတဲ့နေရာကိုသူကိုယ်တိုင်ပြ၍တွားကြည့်လိုက်အခါမြေကြီးကိုခွေးရထားတာတွေ့ရပြီးနောက်ထပ်ဓာမြောင်နှက်ချောင်းနဲ့မျက်နှာစီအဝိဆာများကိုတတိကံတင်းစီရမိခဲ့ပါတော့ရီမြောင်ရီရှင်ကထူးဆန်းတဲ့အံ့ဖွယ်ဖြစ်ရမျိုးကိုအတိုင်းနမိတ်များအယောက်ကိုတွေ့မျက်မြင်ရောကြုံရတဲ့အချိန်မှစပြီးအဲ့ဒီခွေးနှက်ကြီးကကွဲလွန်သူချစ်လင်အစဲလန်းကြီးစွာနဲ့အယူမှာဝင်စားခဲ့တယ်မှတိလိုက်ရတဲ့အခါကြေခွဲဝမ်းနေစွာငိုကြွေးခဲ့ရပါလေ။အဲ့နောက်ချစ်စရာကိုကောင်းမွန်စွာခေါင်းသွင်းပြီးမြုံနံတကြိုပေးခဲ့လိုက်ပါလေ။ပြီးတဲ့နောက်ချစ်လင်ကိုရီမှန်း၍တန်ကားတော်အရှင်မြတ်များကိုပင့်ကောင်ဇွန်တနာလှူပြီးဖိတ်ခေါ်အမြတ်အတန်းပေးဝေခဲ့ပါတော့လေ။အယုံတက်ခါနီးကြတော့ကွဲလွန်သူကိုလုံးမော်ကမြောက်ရွေးရှင်ကိုအိမ်မှာပေးခဲ့ပါ रे ခွေးနှက်ကြီးချစ်စရာကအိမ်မှာတင်းမှာလက်နှစ်ဖက်နဲ့သူမရင်ပတ်ပေါ်မတ်တက်ရက်ပြီးမျက်နှာကိုအတန်ကြာစိတ်စီကြည့်နေပါ रे မျက်ရည်များလေးကျနေပါ रे မကြခင်မှာပဲခွေးနှက်ကြီးမှာဘဝပြောင်းကကိုလုံးမော်ဖြစ်သွားခဲ့ပါ रे ကိုလုံးမော်ကတောက်ပတဲ့အဝိဇ္ဇာမြောက်ကိုဝေလျံသူမကိုကြည့်နေပါ रे သူမငိုနေပါ रे ကိုလုံးမော်ကဘာရင်ပေါ်မှာမျက်ရည်စားမြောက်ကိုကျင်တော်ယူရစွာတုတ်ပေးရင်မငါသားလေးကိုစောင့်ရှောက်ပါများတွေ့ရှင်မင်းလည်းမင်းနောက်ဘွားအတွက်တင့်တော်သလိုစီစဉ်နိုင်ပါ रे ငါခွင့်ပြုပါ रे ငါသွားတော့မယ်နော်ငါတောင်းရင်ကြည့်ခဲ့ပါပြီများကလေးရဲ့များကလေးမောင်သွားတော့မယ်ပြောင်းကနေအိမ်မမလန့်နိုးခဲ့ပါ रे ခုလုံးမောင်ရေအတန်ကိုအော်ဟစ်ခေါ်လိုက်မိပါ रे အဲ့ဒီမှာဒေါ်လေးနဲ့သားတို့ပါလန့်၍နိုးလာခဲ့ပါ रे သူမမျက်ရည်များစီးကြလျက်မှချစ်လင်ဂျေစုရှင်ကိုရီမှန်းပြီးလက်အုပ်ချီကထပ်မံအမြောက်ဝေးလိုက်ပါ रे အခုလိုမျိုးအမြောက်ဝေးလိုက်ဆင်းပါပဲအိမ်ကတိတ်ငင်နေဖြစ်သွားတော့ကိုသူဤနှစ်ယောက်တတိပြုမိလိုက်ပါ रे မြောက်ရင်းရှင်သားကိုတင်ချက်စွာဖတ်ရင်ဒဲထန်စွာငိုကြွေးလိုက်ပါတော့ रे ဟုတ်ကဲ့ပါပရိသတ်ကြီးဒီကနေ့ကျွန်တော်တင်ဆက်ပေးခဲ့တဲ့ဇာတ်လမ်းကတော့စာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့ခွေးနှက်ကြီးချစ်စရာဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါ रे ခင်ဗျာနောက်ထပ်လည်းအခုလိုမျိုးစိတ်ဝင်စားဖွယ်ရာဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်ရဲ့ Magic School Official Channel လေးကို Like and Subscribe ပြုလုပ်ပြီးတော့အားပေးကြပါအောင်လို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်လေးကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာအစားကနေအဆုံးထိအားပေးနားဆင်ကြားကြတဲ့ပရိသတ်ကြောက်ချင်းစီတိုင်းကိုကျွန်တော်ကနေပြီးတော့ကျေးဇူးတင်ပါတယ်ပရိသတ်များတာယာချမ်းမြေ့တဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းများတောင်းပေးလိုက်ပါတယ်ခင်ဗျာ